ဒီပုံစံအတိုင်းလေးအချုံလေးတွေကိုခောက်ပြီးတဲ့အခါမှာမိဘတနေတွေမိဘမမတွေပြီးတဲ့အခါမှာသူတို့ကအမတမ်းမပျော်ရှင်တဲ့ကလေးလေးတွေဖြစ်တဲ့အတွက်အဲ့ဒီကဏ္ဍအနေနဲ့ဟိုခလေးများချင်းကန်ပြီးအတွင်အားနေဒီကဏ္ဍကျုံဝင်လာပါတယ်ရှင်။ဒီမှာကဂရိတ်1, ဒီပုံစံအတိုင်းလေးအချုံလေးတန်မြေပုံစံမျိုးလေးလို့ချုံမယ်အဲ့ဒီတိုင်းလေးချုံမယ်ပြီးတော့လို့ရှိရင်ဒီခလေတိုင်းလေးကိုလိုချင်တဲ့လိုချင်တဲ့အတွက်ဒီနားနဲ့ဒီနားနဲ့ပို့ပြီးတော့ခောက်မယ်အဲကြောင့်လဲဆိုရင်ခလေအနားလေးကိုလိုချင်တဲ့အတွက်ကြောင့်မလို့ဒီအနားလေးကိုညီညီလေးခောက်ပြီးတော့လို့ရှိရင်ပြန်ဖြတ်မယ်ခလေတိုင်းလေးလိုချင်တဲ့အတွက်ကြောင့်မလို့အဲ့တော့ခလေနားလိုင်းလေးရတဲ့အခါမှာဒီအ
ဒီတခါကတော့အသေးပုံလေးခောက်မယ်เนาะတင်ယွညွန်းနားထဲမှာလည်းအသေးပုံလေးတွေပါတယ်ဘီရင်ကြီးတွေဘီရင်မကြီးတွေအသေးပုံခောက်နေပါတယ်အဲ့တော့အသေးပုံခောက်တဲ့အခါမှာလေးချေရမယ့်စက်ကူဒီလေးနားကြီးစက်ကူဖြစ်ပါတယ်အဲ့တော့အသေးပုံဆိုတဲ့အခါကျတော့အနီးနဲ့ခောက်ရင်ခောက်မခောက်ရင်ပန်းရောင်နဲ့ခောက်ဒါမှမဟုတ်အဖြူလေးနဲ့ခောက်ပေါ့เนาะဆိုတဲ့အခါကျတော့တို့ကကန့်လန့်ချိုးပေါ့ဒီအနားနဲ့
ချိုးပြီးသွားလို့ရှိရင်ဒီမှာနှစ်ခုရှိတယ်နှစ်ခုရှိတဲ့အခါမှာတစ်ခုကိုယူမယ်အဲ့တစ်ခုကနေတစ်ဖက်ကနေပြီးတော့အပေါ်လေးကိုပြန်တင်ချိုးမယ်ချိုးပြီးသွားလို့ရှိရင်ဒီနှစ်ခုလေးကနေပြီးတော့ဒီအပေါ်လေးကိုပြန်ပြီးတော့ဒီလိုတင်လိုက်မယ်နော်တင်လိုက်တဲ့အခါမှာခလဲလိုင်းလေးလိုချင်တယ်ခလဲလိုင်းလေးလိုချင်ရင်ဒီအနားနဲ့ဒီအနားနဲ့ပြန်ပြီးတော့ပို့ပြီးတော့ချိုးမယ် ခလဲနားလေးလိုချင်တဲ့အတွက်ကြောင့်မလို့ချိုးပြီးတာနဲ့ပြန်ပြီးတော့ပြန်လိုက်မယ်ပြန်ရင်ဒီမှာလိုင်းလေးရပါပြီเนาะလိုင်းလေးရတဲ့အခါမှာဒီအနားရဲ့ဒီအနားရဲ့ဒီခလဲလိုင်းလေးမှာဒီပုံစံအတိုင်းလေးလာတည်တယ်ဒီဘက်ကလည်းဒီပုံစံအတိုင်းလေးလာတည်မယ်နှစ်ခုလေးကိုညီညီညာညာလေးတည်လိုက်เนาะ ဆိုရင်ဒီပုံစံအတိုင်းလေးဖြစ်မယ်ဖြစ်နေလို့ရှိရင်ကဲဒိုရီယာနောက်ဖက်ကိုဒါလေးကိုပြန်ပြီးတော့ဒီပုံစံအတိုင်းလှည့်လိုက်လှည့်တဲ့အခါမှာဒီအနားကနေပြီးတော့ဒီလိုင်းဖြောင်းတိုင်းဒီနားလေးကိုလာပြီးတော့ထိလိုက်နော်ထိပြီးသွားတဲ့အခါကျရင်တခါပြန်ပြီးတော့ကိုယ်ဘက်ကိုပြန်လှန်လိုက် ပြန်လာရင်ဒီပုံစံအတိုင်းလေးဖြစ်နေမှာအဲ့ဒါမှန်ပါသေးပုံချိုးရမယ်အဲ့တော့ကဲဒီဟာလေးကိုတစ်ဖက်ယူမယ်ဒီဘက်ခါမှာသူကဒီမှာကြီးထောင်ထားတဲ့ခါမှာလက်ညှိုးလေးနဲ့ထိုးရင်ဒီလိုင်းလေးနဲ့ဒီလိုင်းလေးကဒီလိုပုံစံအတိုင်းလေးကိုညှိညီလေးဖြောင်းအောင်ဖြေချလိုက်ဒီပုံစံအတိုင်းပဲဒီဘက်လည်းဒီအတိုင်းပဲလက်ညှိုးလေးနဲ့ထိုးလိုက်မယ်ဒီအနားလေးကိုဖိပြီးတော့ညှိညီလေးချဒီလိုင်းလ
Ashi, Ralu, Palit, Luli, Pianchulane, Tamilu. Told away, Tibele, Nalu, Tachume, Tanakuchume. Chubi Daloshi, Dinali, Nakune, Nelly Luna. Tibele, Nelly Luna. Rodima Lankalashi. I like a little Dinalia Lati. Told you where the clay line you lay, the Nalia Latine. At a solution, my dear, they only people. No, they only people. A good day, lady, you like your chony messenger and then a light loan, I bought not. Huh?
ဒီတင်ယွန်းညွန်းနဲ့မှာပါတဲ့အတိုင်းကြောင်လေးတွေခွေးလေးတွေဆိုတော့လေကြောင်လေးခောက်ပြီးမှာပေါ့เนาะဒါမှတင်ယွန်းညွန်းနဲ့လည်းကြိုက်တဲ့ကောင်းလေးတွေဖြစ်ပါမယ်လေအဲ့ဒါကြောင့်မလို့ကြောင်လေးကိုစားပြီးတော့ချိုးတဲ့အခါမှာလေးနာကြီးစက်ကူဖြစ်ရမယ်စားဖြစ်တဲ့အခါကျလို့ရှိရင်အချုံချိုးချိုးမယ်ဒီချုံလေးနဲ့ဒီချုံလေးနဲ့ဒီညာညာလေးထီအောင်ချိုးမယ်ချိုးတဲ့အခါမှာရှိတယ်ဒီအောက်
เอาบีเนาะคลายไลน์นี้หลุจินน่ะคลายไลน์นี้หลุจินเนาะดีอนาเนี่ยดีอนานี้เนี่ยถีมั้ยอะมาคลายไลน์นี้หลุจินเนี่ยด้วยจ้ะหลุชูยคลายไลน์นี้ยามั้ยเนาะคลายไลน์นี้ยาแล้วเปลี่ยนๆละมั้ยเนาะเปลี่ยนๆเนี่ยคามาบาลงเลยส่วนดีมาอนาสิดีนครปูพี่รอดีไลน์เตะเดมาอนาเลโหที่ปုံสันไลน์นี้ชูไลน์เนี่ยชูได้คาปีตัวเอง ဒီရဲ့မြင်းပြောင်းရဲ့ဒီတောင်းနာရဲ့ဒီအနာတောင်းရဲ့ဟိုဒီချွန်းလေးရဒီပုံစံတိုင်းလေးလာထိတယ်။ထို့တူပဲဒီဘက်ကလည်းဒီခလေအချွန်းရှိတယ်เนาะဒီမှာဒီမှာဒီလိုင်းလေးအဲဒီလိုင်းလေးနဲ့ဒီပုံစံတိုင်းချိုးမယ်။เนาะဒီဘက်ကလည်းဒီလိုင်းတိုင်းလေးနဲ့ဒီအနာတိုင်းလေးကိုဒီပုံစံတိုင်းလေးချိုးလိုက်เนาะ။ Okay อะไรส่วนนี้ดูว่าโฮเวสเลอะไรรู้สิจองเมียนหน้าลิเพิ่นเลยอะไรส่วนนี้ดูว่าจองเมียนลงนี้ดิหน้าคันลิสวยไหมเนาะโอเคอะไรส่วนนี้มาจองหน้าคันตัวนี้คันลิอะไรส่วนนี้หน้าคันมุดแตก เออสุดจังเลยครับแต่ตีนโยเกรย์วันเกรย์ทูเกรย์ทรีปอนเนาะเงรันคลีรีด้วยอ่ะเลวคูซงเนาะอโชลีรีเออจังลีรีอะไรเลวคูซงพิจิตรโนคลีรีอะไรเลวคูซงอโชลีรีโชว์ไหมเนาะ เออสาบีต้องพิวามาดีนานี่สักคู่พิบาร์เลยสักคู่พิเดะขามาชงเลยชูเมะปอนี่พิโยเอาไปกูนี่มีญาญาเลยชูเมะเออดีคลายไลน์นี่อยู่ลูจินเนี่ยด้วยดีอนาเนี่ยดีอนาเนี่ยหูที่เอาชูเมะ เราคลายไลน์นี้ยาไปคลายไลน์นี้ยาได้ขาใจดูว่าคุยไปสักเลี้ยวลูกชิ้นเนี่ยด้วยจะเอาลูกดูว่าเนื้อเลี้ยข้าวไลน์เนาะตรงสันไลน์เลี้ยข้าวไลน์ข้าวพี่ตัวลูกชิ้นดีมากคลายไลน์สีเลยดีอันน่าสีเลยจะเอาโน้ตส่วนดีคลายไลน์เนี่ยดีน่าข้าวเลยคุยจะได้ขาจะเนื้อเลี้ยวก้าคลายข้าวดีมากคลายไลน์สีสีได้ขาใจดูก้าคลายข้าว ทุกทีเวทีนาเรียนนี่เลยดูก้าวไปเข้าเลยนี่อันนั้นคุยคุยเนี่ยเนื้อคลีปเยอะไปเพื่อตอนแรกเขาจะรอสักคลีปอย่างนู้นดูเอาเตยเวกูแต่พักกูเอาชาเลยชาบีดีกองนี้อะโชว์เลยแม่เราพักกูแม่เนี่ยอันนั้นส่วนนี้ดูว่าคุยปงจางเลยดูเนื้อลงเลยดีโชว์เนาะเทม คุยสุดแล้วขาจะรอดีอ่ะเนาะดีอันนี้เนาะคลีนี่เลยปีสวยเลยหาลิวเลยคลีนี่เลยแต่ปลาเนาะเดี๋ยวมันคลีนนะคะดีเลยบ่ดีเลย ดูมาคุยนักข่าวเบาดี
ဟုတ်ကဲ့ဒီဦးညွန်နာနဲ့မှာကလေးတွေရဲ့စာအုပ်တွေထဲမှာပေါ့เนาะအလွယ်ကူဆုံးနဲ့၅လေးတွေပါတဲ့ခါကျတော့သူက၅လေးတွေခောက်တယ်လေကလေးတွေအတွက်အဲ့တော့၅ခောက်တဲ့အခါမှာအသုံးပြမယ်စက်ကူက၄နာညီစက်ကူပြရမယ်အဲ့တော့စခောက်တဲ့အခါမှာဒီချုံလေးနဲ့ဒီချုံလေးနဲ့ညီညီလေးချုံမယ်နော် ဒီချုံးနဲ့ဒီချုံးလေးနဲ့ထိအောင်ချိုးမှဒီခလေလေးရလာမှာပေါ့အဲ့တော့ဒီချုံးနဲ့ဒီချုံးနဲ့ထိအောင်ချိုးရင်ခလေလိုင်းလေးရမယ်เนาะခလေလိုင်းလေးရတဲ့ခါကျလို့ရှိရင်ဒီချုံးကဒီခလေတဲ့တယ်လေးကိုလာထိတဲ့ခါမှာအတဲ့တဲ့မထားဘဲနဲ့သူ့ဘက်ကိုနည်းနည်းလေးရွှေ့လိုက်ရွှေ့လိုက်လို့ရှိရင်ဒီပုံစံအတိုင်းလေးရတယ်เนาะ ဒီအတဲ့ရနေပြီးတော့တဲ့တယ်မလာဘဲနဲ့ဒီလိုလေးဘီကိုရွှေ့လိုက်တယ်။ကဲရွှေ့လိုက်ပြီးဆိုရင်ဒီအနားလေးကဒီမှာလိုင်းလေးရှိတယ်။ဒီအကြီးပဲလိုင်းကိုမယူဘူး။ဒီအသေးပဲလိုင်းကိုယူမယ်။အဲ့ဒီသူ့လိုင်းတိုင်းပိုတဲ့အားလေးကဒီပုံစံတိုင်းလေးခောက်လိုက်။နော်ခောက်လိုက်လို့ရှိရင်ကိုယ်ဘက်ကိုလှည့်လိုက်။အဲဒါဆိုငါးပုံစံလေးဖြစ်သွားတယ်။အဲ့တော့မှငါးယူလေးဆွဲမယ်။အဲ့တော့ငါးကိ
ကြီးကုန်လေးတွေကလေးတွေကိုပစ်ချီလဲဆွဲတတ်တဲ့အနေနဲ့ ငါကြီးကုန် ငါအမိ ကဲဒီမှာငါမြင်လို့ แกปะซักกะดีอชุ้นนี่อ่ะจี้นี่ลงสิตัวอนาลีโหเนเนเลยดีอเมี้ยงเปี่ยวต่ายนี่ตัวเข้าไล่มั้ยเข้าพี่เปลี่ยนแผ่นไล่แผ่นไล่ลงสิดีอชุ้นนี่อ่ะดีตู้เนี่ยไลน์ต่ายนี่แท้ๆโหกောက်พี่แท้อ่ะล่ะสุงาเลยอ่ะหนุบตีเลยอ่ะตูๆงาเลยขึ้นไปนะงาล่ะสุ ง่ายอยู่นะถ้าล้วยกุซงก็ง่ายอยู่คือเตียนหญ่นได้เนาะโอเคดาลีอ่ะปะเนาะเตียนหญ่นได้เนี่ยมาปาได้อตีนันนี่เลยอ่ะดิปิ๊ดงเปียวดีเลยลงเปียวดีสรว่ายางแล้วลงๆยาได้อเส้นยางแล้วลงๆยาได้ไม่ต้องปิ๊ดอ่ะเมสึกุดิ4นาญี่สึกุขึ้นไปได้ เออซะพี่แล้วขောက်แต่คาอชุนโจชูเนี่ยดีชุนนี้เนี่ยดีชุนนี้เนี่ยหยีเอาชูบาเมโอเคหยีเอาชูพี่ตัวละสิดีคลแหลไลน์นี้เนี่ยหยีได้อชูเนี่ยตรงเนี่ยที่เอาดีปုံสันไดนี้ชูเนี่ยตัวเต่ได้ไม่ชูดีโหลซ้องๆนี้ชูไล่ได้ อาจารย์ตามเปียวดีตะลงอย่างครับนะเออดีไลน์ไดนี้เว้ดีอนาก็เลยนอกตามเปียวดีตะลงถ่ายลงนะเออส่วนเปียวดีเลยอ่ะต้องลงขึ้นเออเปียวดีปုံสันจ้างอนานี้ดิไล่ดีอนานี้ก็เลยเปียวดีเนี่ยตูเอาชุ้มเนาะดีอนานี้ดิเลยลงเนี่ยเปียวดีลงเนาะดีมาแล้วดีไดเมเปียวดีเลย เนี่ยตัวเอาลงดาลีนี่ไล่ไปแล้วอนาลีนี่ต่อมั้ยเนาะโตดูเว้ยดีอาลีเนี่ยดีไดมั้ยต่อมั้ยอนาลีนี่ไล่ไปแล้วเอาแผ่กลีนี่โชว์ไล่ไปต่อมั้ยได้มั้ยไม่ปี้ได้อยู่เนาะอัญญาลีลงเออดีมาจิดีไถกะหาลีโตงโปปี้แล้วเอาแผ่กลีโชว์ไล่ทางเปียวดี 3 ลงด้วยลีเนาะเปียวดี3ลงเปียวดีเนี่ยตัวเอาเนาะไล่ชูออกมาป่ะเนาะ ชูเลยเออดีอัญญาเลียนอกแผ่กูชูมั้ยพี่เองบะยินนี่ก้าวลงตะโลมั้ยตู่แหละแท้ๆกูเปลี่ยนพี่แล้วถั่วไล่เอ้อล่ะส่วนเปียวดีเนี่ยอัญญาเลยเนาะเอ้อล่ะส่วนเปียวดีเลยเพียบเนาะ3ลงด้วยเปียวดีเลยเพียบ3
ကဲဒီတစ်ခါတော့ယုံလေးခေါ်အောင်နော်ယုံလေးဆိုတော့ဖြူလေးပေါ့နော်ယုံလေးကိုခောက်တဲ့အခါမှာပညာရှိယုံလေးပေါ့နော်အဲ့တော့သုံးပြီးသွားမယ်စက်ကူဒီလေးနာညီစက်ကူဖြစ်တဲ့အခါမှာဒီအချွန်းလေးနဲ့ဒီအချွန်းလေးနဲ့ကိုခလဲလိုင်းလိုချင်တဲ့အတွက်ကြောင့်မလို့အချွန်းချုပ်လေးကိုညီညီညာညာလေးချိုးပါမယ် ခလေလိုင်းလေးလိုချင်တဲ့အတွက်ကြောင့်မလို့ခလေလိုင်းရရင်ပြန်ဖြတ်ပါမယ်ဒီခလေလိုင်းလေးရတဲ့ခါကျရင်ဒီအနားရဲ့ဒီနားရဲ့နှစ်ခုကအသုံးပြုမယ်ဒီခလေလိုင်းလေးမှာဒီနားလေးရဒီပုံစံတိုင်းလေးလာပြီးတော့ထိပါမယ်ဒီဘက်တစ်ဖက်ကထိသလိုပဲဟိုဘက်တစ်ဖက်ကလည်းဒီလိုလာပြီးတော့ထိပါမယ်ဒီပုံစံတိုင်းလေးဖြစ်နေ โอเคအဲ့ဒါဆိုရင်ဒီအချွန်းလေးရှိတယ်ဒီအချွန်းလေးကဒီမှာလိုင်းလေးရှိတယ်အဲ့ဒီလိုင်းလေးကနေပြီးတော့သူဖြောင်းဖြောင်းလေးဒီပုံစံတိုင်းလေးလာထိပ်ပါနော်ထိပ်ပြီးသွားရင်ဒီအချွန်းလေးကနေနောက်ဘက်တဝဲတီးတီးနောက်ဘက်ကိုပြန်ထွက်အဲ့ဒါယုံအမိလေးလုပ်လိုက်တာနော်ဒီပုံစံတိုင်းလေးရပြီရလို့ရှိရင်တစ်ဖက်ကလေးကိုပြန်ပြီးတော့လှမ်းမယ်လှမ်းတဲ့အခါမှာဒီအချွန်းက ဒီအနားလေးမှာလာတည်မယ်ဒီမှာမထိဘူးเนาะဒီမှာထိမယ်ပြန်ပြီးဒီပုံစံတိုင်းလေးလာတည်တယ်သူတစ်ဖြောင်းနဲ့သွားမယ်ထိပြီးသွားလို့ရှိရင်ဒီမှာခလေလိုင်းလေးရှိတယ်အဲ့ဒီခလေလိုင်းလေးလာပြီးတော့နောက်ဘက်ကိုညီညီညာညာလေးချုံမယ်ချုံရင်ဒီပုံစံတိုင်းလေးဖြစ်နေအဲ့ဒီပုံစံတိုင်းဖြစ်နေရုံရဲ့နေရွက်ကလေးကိုကတ်ပြန်ပါလေအဲ့တော့ထောင်ရင်တော့ရုံနေရွက်ကလေးကိုဒီလိုလေးထောင်လိုက်မယ် ထောင်လိုက်လို့ရှိရင်သူကပြန်ပြန်ကြမယ်မကြအောင်လို့သူ့ကိုထောင်လိုက်တာနဲ့ဒီနေရာလေးကလာပြီးဒီလိုလေးထဆွဲလိုက်မယ်ဒါလေးကဒီလိုလေးဖြစ်လိုက်ပြီးလိုက်လို့မှသူကယုံလေးကနေရွက်ထောင်လို့ရမယ်เนาะအဲ့တော့အဲ့ဒီနေရွက်ကနှစ်ခုဖြစ်အောင်ဒီခလေလိုင်းလေးကိုကတ်ကြီးလေးနဲ့ပြန်အကုန်လုံးမညှပ်အောင်စီနည်းနည်းလေးချညှပ်လိုက်မယ်เนาะချညှပ်လိုက်မယ်အဲ့တော့ယုံနေရွက်လေးရရင် လက်ညှိုးလေးနဲ့လက်မလေးနဲ့ရုံနေရွက်လေးဝင်ပြီးတော့ဒီလိုလေးဆွဲချလိုက်မယ်ဒီဘက်ကလည်းထိုးတူပဲဒီလိုဆွဲချလိုက်မယ်အဲ့တော့သူကယုံမြင်လုံးလေးတက်နော်အဲ့တော့ယုံမြင်လုံးလေးကိုမှတ်တာမယ်နှာခမ်းလေးထည့်လို့ရတယ်နော်ဒီဘက်လည်းထိုးတူပဲယုံမြင်လုံးလေးတက်မယ်နှာခမ်းလေးတက်နော်အဲ့ဒါဆိုလို့ရှိရင်ကဲပညာရှိရုံ ตรงนี้ดิเลขคลีดิอ่ะอลွယ်กูซုံးတော့အချိုးငှက်ကလေးတွေလည်းဖြစ်တယ်နောက်ပြီးတော့ငယ်တဲ့ကလေးတွေရဲ့ level grade 1 grade 2 grade 3 ပေါ့เนาะအဲ့ဒီအတွက်ကိုအသုံးပြုနိုင်မဲ့အချိုးလေးတွေပေါ့เนาะအဲ့ဒါလေးတွေသုံးမယ်ခုကလက်ကလေးချိုးမယ်လက်ချိုးတဲ့အခါမှာသုံးပြရမယ့်စက်ကူက၄နာညီစက်ကူဖြစ်ပါတယ်အဲ့တော့လက်ကလေးကိုချိုးတဲ့အခါမှာအချွန်းချိုးချိုးပါမယ်ဒီချွန်းလေးနဲ့ဒီချွန်းလေးနဲ့လာထိပါမယ် ညီညာညာပြီးချိုးပါနော်ညီညီညီလို့ရှိရင်မဖြစ်ဘူးညီအောင်ချိုးမှသူကအနားဝေးရအဲ့ဒါပဲညီညီညာညာပြီးချိုးမယ်အဲ့ဒါဆိုရင်ခလေလိုင်းလေးလိုချင်တယ်ခလေလိုင်းလေးလိုချင်ဒီချွန်းနဲ့ဒီချွန်းလေးနဲ့ညီအောင်ထိမယ်ပြန်ဖြတ်မယ်ခလေလိုင်းလေးရပြီရတဲ့အခါမှာဒီချွန်းလေးက ဒီချိုးတွေကဘယင်ကြီးချိုးတာလို့ရတယ်အတူတူပါပဲပြီးရင်ဒီအနာကနှစ်ဖက်မှာပေါ်ထူပြန်နေတယ်တို့တူဒီဘက်လည်းပေါ်ပြန်တင်ပါမယ်ပြန်တင်ပြီးသွားလို့ရှိရင်ဒီအနာလေးကဒီပုံစံတိုင်းနော်မမဟုတ်ပဲကြည့်လို့ရှိရင်လက်ကလေးရဲ့ ကလေးဖြစ်နော်အဲအဲ့ဒါဆိုလို့ရှိရင်ဒီအနားလေးရှိတယ်ဒီခလင်နားလေးဒီနားလေးကဒီမှာလာထိခလင်ဒီမှာလာထိ
ดีนะเลยที่เคลมมาลาทีนี่ปုံสารไกลนี่ผิดนะที่ปုံสารไกลไอ้တော့ဒီမှာကတ်ကြီးညံတယ်ဒီမှာလိုင်းလေးရှိတယ်ရှိတဲ့အခါမှာဒီမှာနှစ်ဖက်ရှိတယ်တစ်ဖက်ကိုပဲကတ်ကြီးလေးနဲ့ညံတယ် အဲ့တော့ဆိုတော့ဒီမှာတစ်ဖက်ရပါပြီเนาะလိုင်းလိုင်းလေးညာလေးဖိမှာလိုင်းလိုင်းလေးဖိကဲဒီမှာတစ်ဖက်ရှိနေတစ်ဖက်ကနောက်ခြေတောက်ကလေးเนาะနောက်ခြေတောက်ဒီကဲဒါလည်းနောက်ခြေတောက်ကလေးလုံးမယ်เนาะအဲ့ဒါဒီလေးကဲခြေတောက်ကလေးလေးပေါ့အဲ့အဲ့ဒါဆိုရင်ဒီဘက်ကိုပေါက်လိုက်လေးပေါ့အဲ့ဒါဆိုရင်တစ်ဖက်ကခေါင်းတစ်ဖက်ကအမှုဖြစ်မယ် အဲ့တော့ခေါင်းလေးကိုအောက်ဖက်ကလေးကိုရင်ခေါင်းလေးတွေချိုးတယ်လို့ပဲသူကဲတယ်လို့ချိုးနေပြီးခေါင်းလေးပြန်လက်လေးခေါင်းနော်လေးခေါင်းလေးညာထွက်မယ်ဟုတ်ကဲ့နော်အဲ့ဒါဆိုလို့ရှိရင်မျက်လုံးလေးတက်မယ်လက်ကကြောကုန်းကအရက်လေးတွေလုံးနော်ဆိုလို့ရှိရင် လေးမျက်လုံးလေးတက်မယ်နော်ကဲလေးကခုံခုံခုံအဲဒီကြော်လေးလေးကြော်ကုန်းလေးတက်ပြန်နော်ဒါဆိုလို့ရှိရင်လေးကလေးဖြစ်ပါမယ်နော်ဆိုလေးကလေးဖြစ်ပါ ကောင်းလေးတွေလုပ်တဲ့အခါမှာတင်ရုံညွန်လာနေမှာလဲချက်တူလေးလေးတွေပါတယ်လीအဲ့တော့ချက်တူလေးလေးခေါင်းမယ်သုံးပြရမယ့်စက်ကူဒီလေးနားညီစက်ကူဖြစ်ပါတယ်ကဲအဲ့ဒါဆိုလို့ရှိရင်တို့တွေကဘယ်လိုစားခေါင်းလဲဆိုလို့ရှိရင်ဒီချွန်းနဲ့ဒီချွန်းလေးနဲ့ဒီအနားနှစ်ခုခလဲလိုင်းလေးတို့ပြန်ပြန်လိုက်မယ် ဒီခလေရရတဲ့ခါကျရင်ဒီအနားလေးကဒီဘက်ကအနားလေးကလည်းခလေကိုလာထင်းတယ်ဒီဘက်အနားလေးကလည်းဒီခလေကိုလာထင်းတယ်ဒီပုံစံအတိုင်းလေးရနော်ဒီပုံစံအတိုင်းလေးရတဲ့ခါကျတော့ဒီအနားကလည်းဒီနားလေးကိုဒီပုံစံအတိုင်းလေးလာထင်းတယ်ထို့သူပဲဒီနားကလည်းဒီပုံစံအတိုင်းလေးလာထင်းတယ်နော် ဒီတဲ့ခါကြလို့ရှိရင်ဒီမှာခလေလိုင်းလေးရှိတယ်အဲ့ဒီနှစ်ခုကနောက်ဖက်ကလေးကိုဒီလိုပုံစံအတိုင်းလေးပြန်ချိုးလိုက်နော်ဒီလိုဒီလိုဒီပုံစံအတိုင်းလေးဖြစ်သွားပြီဖြစ်တဲ့ခါကြလို့ရှိရင်ဒီနားကြည့်ဒီမှာဒီနားဒီနားလေးပြီးတော့သူဒီပုံစံအတိုင်းလေးချိုး ဒီပုံစံအတိုင်းလေးချိုးရင်ဒီမှာလိုင်းလေးရှိတယ်ဒီမှာလိုင်းလေးရှိတယ်အဲ့ဒီလိုင်းလေးကနေပြီးတော့ဒီအတွင်းလေးတွေကိုဒီပုံစံအတိုင်းလေးဒီနှစ်ခုကိုဒီလိုလေးချိုးထည့်လိုက်နော်အဲ့ဒီပုံစံအတိုင်းလေးရှိရင်ဒီအနားလေးရှိနေတယ်ငါတို့ကဒီနှစ်ခုကဒီပုံစံအတိုင်းလေးဝင်သွားတယ်ပြီးရင် ဒီနားနေပြီးတော့ချက်တူလေးဒီအမီလေးကိုလုပ်ချင်တယ်အတွက်ဒီကိုခေါင်းမယ်ခောက်ပြီးသားရင်ပြန်ဖြန့်မယ်ပြန်ဖြန့်ပြီးသွားလို့ရှိရင်ဒီမှာလည်းအနားရှိတယ်ဒီမှာလည်းအနားရှိတယ်ဒါလေးကိုဖွင့်ပြီးအဲ့ဒီသူ့အနားအတိုင်းလေးအတွင်းလေးကိုဒီလိုပုံစံလေးချိုးပြီးတော့ခောက်ထားလိုက်အဲ့ဒါဆိုရင်ချက်တူလေးအမီဖြစ်မယ်အဲ့တော့သူကခေါင်းလိုခေါင်းလေးကိုဒီပုံစံအတိုင်းလေးချိုးလိုက်နော်ချိုးမယ် ပြန်ဖြန့်လိုက်မယ်ပြန်ဖြန့်တဲ့အခါကျဒီမှာလိုင်းရှိတယ်ဒီဘက်မှာလိုင်းရှိတယ်ဒီအောက်ထဲကနေအဲ့ဒီလိုင်းတိုင်းလေးနဲ့သူ့အောက်ထဲချိုးကြလိုက်ချက်တူရဲ့နှုတ်ကလေးဖြစ်ပါမယ်အဲ့တော့မှချက်တူရဲ့မျက်လုံးလေးတွေပါလေးတန်တယ်နော်ဒါဆိုရင်